Ana. Idę od ciebie na rubiom. No. Zaczną. Zaczną rzucać mnie, no. Zlula. Zaczną rzucać mnie, la. Maciu. Zaczną rzucać mnie, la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 . ฉันน่ะนอกกูเนี่ยไล่ขึ้นมาเนี่ยมันดีกว่าสุราล่ะอย่าโดนกินหนูทุกข์ทุกข์ดีอ่ะบาระกันปัดตวาหูก็ไม่รู้มันไม่เสร็จจะดีกันน่ะโหไม่เสร็จจะบาระดุขะทุกข์มาอีญาณตวาบ่บาระจองบรรวาหูก็ไม่รู้ไม่เสร็จจะบ่ดีอ่ะนี่ณที่ไม่ ดุขะมาตวาเรอัจฉะโลกโหติยะเรียบรรวาก็ไม่เสร็จป่าวเลยดุขะนี่คิดแต่ดุบาเกริโดปโยจะซื้อเฮ้ตนาตมุริยะมิสสะตนาเอริตนาเรโลจิตาละ เลลุโลกเลยเนี่ยสีเนี่ยปัดเดตนานาเนี่ยปัดเดตนานาท้องเนี่ยปัดเดตนาเลยาเนี่ยปัดเดตนาขันธ์5เนี่ยปัดเดตนามโนมะธรรมายุเนี่ยปัดเดตนาเอริตนาวิหาเฮ้ตนารู้ยอมนะ เนี่ยสีเนี่ยปัดเดตนาข้าวตันละดวารยาเนี่ยตายาเปี่ยวเปี่ยวพ่อพยาวปูลาเมือสูงฤทธิ์วุปุษันเยนั้นอเลมาปันสเวตะเมียอลัตโตวินเนี่ยสิทธิ์อลัยมะจีฤทธิ์ เฮ้อัลลอฮ์บะยะมาจีนี่อัลลอฮ์บะยะดีจีนี่อะเปนโนกูจีอากาอะยะบะอิบะตันจีบาละเอ้อเวลูอยู่ไล่กาทุกข์มาขึ้นโลอยู่ดาบะละเนี่ยเข้ากันได้กันมาครับบะละเนี่ย อกูทุกข์ขึ้นมาล่ะขึ้นมาอยู่ไปอยู่นี่กูทุกข์ขึ้นมาขึ้นมาขึ้นมาอีกล่ะอ้าลุงเนาะเตียนน่ะจะได้ปกปู่อกูเตียนน่ะเนี่ยเทศน์ญิญญิญนี่เราอกูน้าไปสงสารได้ปกปู่นี่จะเราไปยังไม่ญิญนะเนี่ยเตียนญิญญิญพาเนี่ยเราไม่ปี่ด้อเลยเว้ยเออเนเน่โหกูรู้กระทั่งปี่นี่ล่ะบ่เปีย บ่อ่ะกูเอาตั้งแต่เส้นนาเลยเนาะถ้าเราโยเสียมชีบ่ฮู้ตัวนี้เต็มปีแล้วเนาะพี่รอดีเนาะพี่แหละมองซะเนี่ยครับป้าบ่าวรีสุดาเจ้าเนี่ยครับครับเอ้ป้าบ่าวรีอะเมียคนซาวได้ครับมีมะจุ้มเนี่ยเล่นเนี่ยรู้บ่ล่ะอ๋อ โอ้ยเวลาลีนั่งงานก็อัมบะปาลีสุราจาวเนี่ยล่ะจาวอ่ะไอ้อัมบะปาลีเวลาลีนั่งงานเนี่ยเจ๊ไปนี่สาวโอ้ตาวะลูกกับกูเนี่ยยาจะอยู่กับเมฆีมาอัลลอฮ์เมฆีมาไอ้อัลลอฮ์บอกยังไงฮะ นิ้วไล่เดียวเขาเนื้อสีมันยาวหน้ามันยาวเนื้อสีก็เลยมันยาวหน้ามันยาวทุกการนี้เลยแก้ยืนดีมันยาวดุขามีเนื้อสีก็ยาวดีเนื้อวีเนื้อเอวาดีแต่จะมาเนาะดุขามีแต่เพียงเนื้อสีก็
မျက်စိလည်းညောင်းတယ်ခေါင်းနားလည်းညောင်းတယ်အဲဒီဒုက္ခကိုမကြည့်တဲ့သူကမျက်စိလည်းမညောင်းနားလည်းမညောင်းဘာကြောင့်မညောင်းမလဲအလုံးစုံတွေကအဲဒီအယုံတွေကဇင်ရင်ထုံးပွဲမှုကလည်းကောင်းစင်ရင်ထုံးပွားမှုကလည်းခင်ပြီးနေတဲ့ဟဲ့လားစင်ရင်ထုံးပွားမှုကလည်းကောင်းဓမ္မလုံးစိတ်ထားတဲ့နာမှာကြောင်းလို့လည်းတထောင်းကောင်းနေပြီတော့ဘောဓမြတ်မျက်ကြည့်ကလည်းမညောင်းပါဘူးနားကလည်းမညောင်းပါဘူးနှာခေါင်းကလည်းမညောင်းပါဘူးလို့ဟုတ်လားဟုတ်ပါဘူးဒါကြောင့်လေဒုက္ခမထင်ဘူးပါဒီလိုမှရပါပါဒီသာရတော်ပြင်းတော်ဒုက္ခဒုက္ခကြီးအဘာရကံဘရဝဟူသမြကိုမသိသိကနာမဟုတ်ဒုက္ခဒုက္ခမှာအင်းရန်တပါတော့ဘာကြောင့်မိစ္ဆတတ်သောသဘောတရားကြီးနာမရှိဒုက္ခသည်ပရဝါဟုသမ ्या နှိမ့်စေတဲ့ဒုက္ခခမရုဒ္ဓိကျွန်တော်တို့တည်းသပောင်းတရားလို့အဲ့ဒီဒုက္ခလေးပဲဘယ်လိုနှိမ့်စေသလဲနှိမ့်စေဘုံကြီးဓာတိဒုက္ခနဲ့လည်းနှိမ့်စေတယ်ဇယဒုက္ခနဲ့နှိမ့်စေတယ်ဓာတိဒုက္ခနဲ့လည်းနှိမ့်စေတယ်မာနဒုက္ခနဲ့လည်းနှိမ့်စေတယ်အဲ့ဒါလည်းအမရသည်အပိယံသံယောဟောဒုက္ခမကျင်မနေတဲ့သောကုနဲ့အတူတွဲပြီးတော့ထားပြီးနေအဲ့ဒါလည်းအဲ့ဒီဒုက္ခနဲ့နှိမ့်တဲ့ပြေးဟိဝေပြာဝဒုက္ခရှင်နေတဲ့ကုနဲ့ခွဲခွာပြီးတော့ထားပြီးနေအဲ့ဒါလည်းအဲ့ဒီဒုက္ခကြီးကလည်းနှိမ့်စေခြင်းရံပိတ်ဆောင်အကျဉ်းလိုရှိတဲ့သဘောကိုနားလည်းမသိမရသံပြီးတော့မရခြင်းပြီးဒုက္ခကျင်းရဲ့ကိုလိုတာမရလို့လေနှိမ့်စေပြန်ဟေးဒုက္ခရဲ့သံသာမရလို့မင်းနဲ့မကြည့်ပါဘူးလားကွယ်ဟုတ်သားများပြင်းလိုက်ပြင်းသူကတော့ပြင်းနော်အဲဒီဒုက္ခကိုတကယ်ပြင်းရင်ဒုက္ခကိုတကယ်ပြင်းရင်အာရဝကိနေဒိဋ္ဌာတော့လည်းကျုံမယ်အဝိဇ္ဇာတော့လည်းကျုံမယ်ကာမတော့လည်းကျုံမယ်ဘဝတော့လည်းကျုံမယ်အဲ့ဒါဘုရားရှင်ကပဲလို့ပြောတယ်ဘောဘုံကဘာရကလို့ပြောတယ်ဘာရကကိုပါဠိတရားပြန်ပြင်လိုက်ဘယ်လိုပြင်လဲဝရကလို့ပြင်လိုက်ဝရကဝရကဆိုတာကဘူးလေဟေးဝရကသူသဗ္ဗမသတ္တဝေယအလုံးလိုက်နှိမ့်ဆက်နေတဲ့သုသာသမားဝါဟုဖပြီးဒောတ္တသသာဘုရောသုံးနိုင်သာသရာပြေဝါဖပါတိသီအာသတ္တရောပါရသံတိအမှန်ကတော့ဝရကဝရကအနည်းပြီးတော့သုသာသမားသတ္တဝေယအလုံးလိုက်လိုက်ပြီးပတ်တယ်လိုက်လိုက်ပြီးနှိမ့်ဆက်တယ်ဟဲ့အကောင်ဘာရကခေါ်ဟဲ့ဝရကသူသာသမားမိနာခန္ဓာမှာရှိနေသမ ्या အမျိုးမျိုးနှိမ့်စေမယ်နှိမ့်စေမယ်နှိမ့်စေမယ်ဒီခန္ဓာရှိနေတဲ့ကသူမျိုးနေတယ်မဟုတ်နော်နှိမ့်စေမှာလေမယစိတ်ဆိုးအောင်နှိမ့်စေမယ်
Ella remane el cuerpo a donde dice amén. Lo que era manejo a donde dice amén. Naya, ya lo adiña. Yo can, yo clavi, guastiera lo de a mí. A para cabo, nara wa zayu manejo de la nama. Yo clavi, yo clavi, ma inya de barro. Bharatan nitya bhagavadya vinamishi. Ela tuha nitya dhubhavya. Nitya dhubhavya. Dari nani. Hey Durga, where are you from here? Durga is from here. No? Here. Arava Durga chile. ตะวันเวียรุไม่เสร็จมั้ยอนาคตว่าทุกข์ขี้อ๋อดูอนาคตว่าทุกข์ขี้อ๋อเบลุรู้ว่าบ่เลยกูอ่ะเจ๋งเลยวิปัสสนาญาณมายะเลยเอริยะกองยันรู้ขึ้นมายะเลยบ่ซะยะยะวิรู้เราชายซะ Okay. Kaiwaya. Babilo. Prima Sun. Prima Sun. Oh. Prima the Mayana. Mama. This God is Mayana. Mama. Prima the Gemma. You will tell him. Prima. No, you know. Kaiwaya. Kaiwong. Where are Kaiwong? Huh? No, you know. I went down there, you buy your little, she won't ya, you laugh. You won't. And that's a boo boo that food at the night. Boo boo that food, eh? No? I did a man in a joke up at TV. Well, you look at your tea, you buy your joke at the hour of the day. You buy your laugh. Oh, a pan-pili-fika, dhamma-sune, janadu, marika, dhamma-dini-ya-lare-dha, no? Yupa-yum-sura, tuwa-nyi-nyura-mu. Eki yupa-yum-na-ahwa-mu. Dilo-pyo-ra. Tuwa a pan-pili-fika, dilo-pyo-ra. Pan-pili-fika, dhyam-yum-mu. Tuwa mnyi-nyu-mu. Nye nyudo sudo I ayo. Woba wala. Oda miya? Ya. Woba wala. Ema dan zlare, mwoha jalo zlare. Nana diya unwe gale. Hoi na tauma. Na tau naune. เอวันตังก้าวเนี่ยกันนั้นนี่ไอ้อนันต์นี่อยู่ไว้ใช้ปาสุยดูได้อยู่ไว้ใช้มั้ยเนาะอยู่ได้ใช้กับอีกหมดนั่นน่ะเวลาอี้เลยไอ้เดชะมาตัวปาตัวอีกอี้บวรตัวปาอีกอี้เดชะตัวปาอีกอี้ มาไปอะเปียไม่ใช่เอาล่ะไอ้คนนั้นอ่ะมาไปอะเปียไม่ใช่อยู่ไปแล้วก็ជីเยอะๆอีกบาโรอีบาโรอาชีพคนเนี่ยมาดีสังตระวิคังอาชีพคนเนี่ยมาดีอีกอีกอ่ะเรื่องជីวิตสังตระลิกา เนี่ยลงเนี่ยโกเนาะเนี่ยกวดอนิสสะนครปณีสะปะสะอนิสสะอกุมุติไม่มาโจปิไม่มาโจปิเองนั้นอกุมุติเชียงคนเนี่ยมาดีก็ជីเลยโอ้ที่ด้วยมาเนี่ยกวดเสร็จไปบาละแต่ว่าตรงเนี่ยนั้นไม่ดีบาละជីเลยอาชีพคนเนี่ยมาดีอ่ะอนาวะปุพพอนาวะปุพพ
arwa majire fugu jire tu jire ke ma arwa mapa wala ya ya elo jira ke jira jira ke la amo te ko wa la ha ya na lu sei ti a sie na mie ni wa la ha jira ke la okay daru gwe daru daru no jira bi cha bi jira ကျွန်တော် မကြည့်ရဘူးဆိုတာကိုကိုပြောတာပြောရတယ်ညွန်နာဝါရတာညာကူနာမျက်စီဖြင့်ယူပါယူပါယူကိုနတ်ပတ်တိကြည့်နေတယ်ဘောဒီနာနာဖြင့်ပတ်တံပတ်တာယူကိုနတ်သူနာတိနာမထောင်နေတယ်အဲ့ဒါညွန်နာဝါဘုရားဝါရတာဘယ်လိုမဟုတ်ဘူးနော်ဘုရားဝါရတာဘာပြောလဲပုံမိလေးတော်ဝါလိမ့်ကြီးလေးရ နေနေလေးတော့ဝါအုံးလေးရတယ်ဘာသာဘုရားဝါနာရီဝတ်တဆန်ညာအတော့တဲ့သူရောက်လာတဲ့ပုဂ္ဂိုလ်ဟာတဲ့ဟာရင်းမျက်စီဖွင့်နေတော့လဲပိတ်သားမလို့မိတ်သားတော့လဲဖွင့်မလို့ဟောဘုရားကဒီလိုဆုံးသွားပတိလီသဘောနဲ့ဆုံးသွားယမနာကတော့ဒီလိုမဟုတ်ဘူးအေးယူပါရင်မကြည့်ရတယ်မကြည့်ရတယ် ကြည့်တော့ပါပြီလေကြည့်တော့တနာပြည့်တယ်ဩဒါကြောင့်လားမကြည့်ရင်မကြည့်ရင်မကြည့်ဘူးအဲဘာမရတာလွတ်မလားလွတ်တော့မလို့သိဘူးဩဒီပဲသွားလွတ်တော့မလို့သိဘူးကိုယ်လည်းမကြည့်တာပဲဒါလည်းရှိတယ်ရည်တော့ဤလားဝိညာဉ်လေးဝိညာဉ်လေးသာသောဝိညာဉ်နာအနာသောဝိညာဉ်နာ အာလောဝဝိညာဉ်အနာလောဝဝိညာဉ်ယောဂီတို့မှရှိတယ်အဲ့ဒီအာလောဝဝိညာဉ်ရှိတယ်ဗျအဲ့ဒီယူပါရင်ကိုကြည်တိုင်းကြည်တိုင်းအာလောဝဖြစ်တယ်အနာလောဝဝိညာဉ်ရောက်တဲ့အခါအာလောဝမဖြစ်ဥပမာတင်ပါပထေထဲကကလေး မြေကြီးကြီးနိုင်တဲ့ဘဝကိုရောက်ခင်ပြီဘယ်လိုပါရုံကိုကြည့်ကြည့်အာဘဝမဖြစ်ယူပါတော့အာဘဝမမျိုးနဲ့သက်ကာယဒိဋ္ဌိတော့မဖြစ်ဘူးဘုရားလည်းဟောတာကလည်းဒီလိုသက်ကာဒိဋ္ဌိတော့မဖြစ်ဘူးဒီကလေးကပခက်ကျွမ်းကကလေးဘယ်လိုဒိဋ္ဌိမှမဖြစ်ဘယ်လိုလားအာဘဝဒိဋ္ဌိတော့မဖြစ်ဘူးနော် မှတ်ထားလို့ပြည်ချင်တယ်အဲဒီအဲ့ဒီကလေးကကြီးတယ်အာလောကမပြေဘူးပြောဦးမယ်သိကြမှတ်တာရာဟုလားကျွန်တော်တို့သာသာဝူလားဘုရားကတော့ထွက်ယူသွားပြီတော့ထွက်ယူသွားပြီ ဝိမာရှိလို့မေရတော်နဲ့ဘာလီယာဟုသာကျန်နေတယ်ယောလာမီပြည်တော်ချင်းကိုရောက်ခဲ့ပြီရောက်ခဲ့ပြီမေရုံမြတ်ွက်ကူကြည့်တဲ့အခါကျဟောကြရညာအာဘောအပြေမလားအနာဘောအပြေမလားလို့မေးခဲ့တဲ့အခါ ဘယ်လိုကြည့်မလဲအာဘောကြည့်မရည်ဘူးဟုတ်ပါကြပါမရည်ဘူးမရည်ဘူးဟုတ်ပါကြပါမရည်ဘူးမရည်ဘူးဟုတ်ပါသူကမတ်တာပြေးနေပြီဟာမပြေးဘူးမပြေးဘူးမပြေးဘူးပြည့်စက်ပြည့်ရတာလားအဲကောင်းချုပ်ဘုံတော့ပါအဲ့ဒါသိလားဒီဒိတ်ပဲမပေါ်တော့ပြောင်းမှတ်တာပြန်ကြည့်အောင်မယ်တော့သူပြန်ကြည့်လိုက်ပြန်ကြည့်လိုက်ဟုတ်မှတ်တာလား အဲဒီရာဟုလာကသူဝေရောကိုကြည့်တဲ့အခါကာမဘဝမဖြစ်ဒိဋ္ဌာဘဝတော့ဖြစ်တယ်အဝိဇ္ဇာဘဝတော့ဖြစ်တယ်ဘဝဘဝတော့ဖြစ်တယ်အာဘဝသုံးခုဖြစ်တယ်ဟောဒီကျွမ်းလာတဲ့ပြိမာတွေ့ဘောဝေရောကိုကြည့်ပါ ဘုဒ္ဓရှင်ပြည့်စုံလို့ရှိခြင်း
သာမာဓဝမပြေဒိဋ္ဌာဓဝဝိသဓဝဘဝဓဝဖြစ်တယ်လေးခုစလုံးဖြစ်တာလည်းရှိတယ်သုံးခုပဲဖြစ်တာလည်းရှိတယ်နော်နှစ်ခုရဲ့လို့တော့လို့ပြောဒီလိုလို့ပြောလေးခုနဲ့ဘုံအဘောကြည့်တာပြောတာဟောမှာစူရိဘုရားယုံွားတော့ဟောဒီမဘုသိဉ္စမှာယရနာအစ်စ်တွေကြောက်တွေသီးချရုံထားတယ်ယူရီလည်းချရီထားတယ်အဲ့ဒီကိုသွားကြည့်မျက်စိကအဲ့ဒီသင်္ဓူတော်ရဲ့ယူပါယုံတဲ့တိုက်ဆိုတဲ့ကကြည့်တော့ကာမသောမဖြစ်မပြေဘူးဒိဋ္ဌသောတော့ဖြစ်တယ်အဝိဇ္ဇာသောတော့ဖြစ်တယ်ဘဝသောတော့ဖြစ်တယ်ဟောသမီးဟာနားလည်မလားနားလည်ပါဘူးပြောလိုက်မယ်လက်သင်းလို့ဘာသင်းသူရုပ်ထုတ်တကူထုတ်တာဘယ်လိုထုတ်တာမင်းရုပ်လာလားဘယ်လိုလာမှမဖြစ်ဘူးလွတ်လွတ်နောင်နောင်လေးပြုပြင်းပြီးတော့ထားတယ်သိလားလူရုပ်ပဂရီဥမာသူကြပါသူရဲ့ဗျာကိုကုသမင်းကြီးကိုယ်လုံးတူရုပ်ကိုကျွေးရုပ်ကလေးတေဝဒါမလာတယ်ဟုတ်ခေါမယောဘကမြရတဲ့ကိုခါရမတင်ဒီသကာလမလစွာအောင်စီကျဲရင်ခါရင်အရပ်ဂျုံနဲ့ကြည်လိုက်ကြည်လိုက်တာဘာလဲကြည်လားကြည်ပါအဲ့ဒါကြည်လိုက်တဲ့အခါကျတော့ကာမတော်လည်းဖြစ်တယ်ဘဝတော်လည်းဖြစ်တယ်ဒိဋ္ဌာတော်လည်းဖြစ်တယ်ဝိဇ္ဇာတော်လည်းဖြစ်တယ်ဆိုတော့အဝိညာဉ်ကနော်ဒီလိုလားဟုတ်ပါဘူးရှင်တို့တော်ရွှေစင်းလူတော်ကြတော့မဖြစ်ကာမတော်မပါကျန်ပါတော်သုံးချက်သာလည်းဖြစ်ပြီဟာဒီနေရာမှာဒီလိုလားတို့ဆိုရင်ဒါအတုံးလေးခက်ခဲတုံးလေးခက်ခဲနေဒိဋ္ဌာကောဘယ်လိုဖြစ်သလဲဒိဋ္ဌာကောဘယ်လိုဖြစ်သလဲပန္ဒတရားပညာကြီးကိုမြင်ရတာဒိဋ္ဌာကောမသိရတာအဝိဇ္ဇာကောနော်သဗ္ဗရာမေဥစေသဗ္ဗရာဖြစ်တာကဘဝကဝဟောဒီကဘဝဘုံကြည့်ဒါဟုတ်ပါအာဝဉ္ဇနကရှိသေးရောသာဝဉ္ဇနကမဟုတ်သေးဘူးသာဝဉ္ဇနကကြာတော့ကြည့်တာမလာတာကိုမြင်လေမလို့ခြင်းလာတာကိုမြင်လေတကယ်လို့ခြင်းလူချင်းသားကကာမသောမလူချင်းသားကဘောဓရပါလေဟာဟာဝါလုံးရုပ်ပြီးသူရောက်ပြီးတော့နားလားနော်လူချင်းသားကကာမသောမလူချင်းသားကကိလေသာမလူချင်းတော့ကိလေသာလူချင်းတော့သမာသိကြမှာပါကြောင့်ဒီလိုသာဖြစ်သည်ဟောဒီယုတ်ကြီးကြီးရတယ်ဥပမာလိုက်တာဟောသမီးရားပါပါဝရီကုသမင်းကြီးနဲ့ညာတော့လေဟုတ်လားညာတော့ပါပါဝရီကမျက်နှာသွားကြိုင်းရတယ်ဟုတ်လားဟောသမီးရားဒီတော့ကျောင်းလောက်တော့ဘယ်လိုဟုတ်မလဲလူပုံမလှတဲ့ဒီအယုတ်ဆိုးဟာပါဝဝီတဏှာပြစ်ပါမလားကြိလေသာပြစ်မှာပြောလားကြိလေသာပြစ်ဩကြိလေသာပြစ်တယ်မန္တေ
જ્યારે એક ઉપમાન લે ઉપમાન લે ઓ ભરું ઉમીદ નાની યાદા ရှိတယ်ဗျာရှိတယ်မရှိတယ်ဗျာဘယ်လိုလဲရှားမယ်ဟဲ့ဝိညာဉ်ဩလာရိကဝိညာဉ်မင်းကကိုမရှိသေးသလားရှားလိုက်ပြောရှား
ဝေဒနာရှာမယ်စားပြီးဝေဒနာလိုက်မယ်စားပြီးလိုက်တော့ဘုကောအဲ့ဒီဝင်ရောမိအောင်မိခဏဘုမရှိသေးလားရှိသေးရင်မရောဖားဖားပြီးမလဲမရောဖားဘာလို့သတ်မလဲဘယ်လဲနေလဲသတ်မလဲအနာကလဲနေနေသတ်မလဲအနေကြလဲနေနေသတ်မလဲဒုက္ခလဲနေနေသတ်မလဲသူ့ကိုမိအောင်လိုက်အဲ့ဒီဝင်ကြီးမိအောင်ဘယ်မှာရှိတယ်ဘယ်မှာနေတယ်အပယ်နှလုံးကြားရပါလားနော်အပယ်ကြားရပါလားကောင်းနေပါလားခိတာတော့ကောင်းနေမှာလို့ပြောရနော်ကောင်းနေမှာလို့ပြောရကျွန်တော်တို့ဗုဒ္ဓကတော့ဘာရဝတ္ထုဘဝနဲ့ဆက်ပြီးပြောတယ်ပြောတယ်ဒီတော့အဲ့ဒီပေါ်လာရိတာဝိညာဉ်ကိုမတွေ့တွေ့အောင်ရှာတွေ့ရင်မိအောင်ဟာမိအောင်ဖမ်းပြီးအပေးပါမသိမရှင်းလို့မထားရင်ဘာသာမရမသိမရှင်းလို့ဖမ်းရပုံပုံကြီးညာရင်လာမြင်ရမြင်ပါလေလူလဲတွေ့ရတယ်တွေ့ရဟောရမ်းတော့ပြီဘောက်တာဟုတ်လားနာတော့အဲဒီဝိညာဉ်ကိုမသိဘူး။ဘူးဘူးမသိရမြတ်ကာလပါလို့ဘဝတိုင်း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 ဆင်းရဲဒုက္ခကိုပြေမယ်။ဒါလည်းဘဝနဲ့ဆင်းရဲဒုက္ခကိုပြေ။သူ့မသိဘူး။ဒီဝိညာဉ်အမှန်တရားဝင်သူသေးတဲ့ခါကျတော့ဘယ်ဝိညာဉ်လာမလဲအနာသဝဝိညာဉ်ခေါ်တဲ့သရတဘူဝိညာဉ်လာလိမ့်မယ်အဲဒီအရတဘူဝိညာဉ်ကဒီလားနော်သိလဲသိတယ်သိလဲသိခံလဲခံစားတယ်သာတိပရိပါဒီဥမာမရှိဘူးဟောဒီပါလာရိကဝိညာဉ်ကဒီတဘဝသူပဲရဲ့နောက်တဘဝပရိပါဒီနေရယ်သာတိဝေလူဇယဝေလူဇာတိဝေလူမရဏဝေလူအဲ့ဒီဝေလူတွေကိုသွားတယ်ပါလာရိကဝိညာဉ်အဲ့ဒါပရိစ္ဆေတို့ကဝိညာဉ်ခေါ်တယ်သင်္ခါရကြောင့်ဖြစ်တာခေါ်တာကမှားတော့ပရမတ္ထဝိညာဉ်အစင်ပုဂ္ဂိုလ်မှာဝိညာဉ်အနာတဝဝိညာဉ်လို့လည်းခေါ်တယ်အဲ့ဒါကပရမတ္ထအစင်တကယ်ရှိအဟုတ်ရှိတယ်တရားဘုရားလာရင်ကဝိညာဉ်ခေါ်အာတဝဝိညာဉ်ခေါ်အဲဒီဝိညာဉ်ကတော့ဓာတ်ရေမရှိအဟုတ်မရှိမှားတော့ဘလူးလူရောပေါင်းတာပန်းစင်းတာသူ့ဟာသူပန်းစင်းပြီးတော့သူ့ဟာသူစားတယ်သူ့ဟာသူသတ်တယ်ဒါလည်းသူမလုပ်လဲဝရကဝိညာဉ်ခေါ်ဘာလို့သူသဘာဝဝိညာဉ်သိချက်မှန်ပေဒါမပြည်ပြီးတော့အဲဒီဝိညာဉ်ဟာဒုက္ခကိုဖြစ်စေတယ်ရာတော်ခြင်းကြောင့်ဒုက္ခံဒုက္ခပြီးအပါရကမဏိသက်တာဒီကနာမဟုတ်ဒုက္ခဒုက္ခမအိညာတဘာတော့ဘာကံနိစ္စတာဘောလို့တရားပြီးနာမရှိတတော်ထူကြကြည်လားနော်တတော်ထူကြဘာရတ္တကမိရာမိနာအမြဲနိစ္စတာဘောသဘောအားဖြင့်သစ္စာမိဒံပရံသစ္စာဤဒံဘရံဟုကြလာ
ìdáhùn ìdókàágó. Ìdókàágó ṣe ṣàkúyè màtàríyà yìí. Yàmjọ́ wà. Yàmjọ́ rẹ̀. Tẹ́tọ́ tó já. Àárẹ̀ gbẹ́gà níyà mìíná. Ìlànà. Àárẹ̀ gbẹ́gà níyà mìíná. Àmì ẹ̀ pàtàkì ọ̀dọ̀wọ́ àfin. Àmì ẹ̀ níṣẹ́ pàtàkì ọ̀dọ̀wọ́ àfin. Dúró bẹ̀. Ọ̀rọ̀ ṣẹ́kà níyà mìíná, àmì ẹ̀mí ṣẹ́kà lọ́sọ̀wọ́ àfihàn. Bọ̀wọ̀ ààrẹ ń bọ̀ ààrẹ ń bọ̀ ààrẹ ń bọ̀ ààrẹ ń yé làmì sẹ́yìn. Lúmíyẹ̀ síse, nàmíyẹ̀ síse, yẹmàmíyẹ̀ síse. Ẹ̀rí, mí tẹ̀yẹ̀ síse ìgbé wọ́n. Túwà, wà ló gbèrè. Èyí ló gbóbra nù ẹ̀rí ní ètò ìjàgbá. Kánáà lẹ́yọ̀, àrẹ̀gbẹ́gbẹ́ níyà mìíná. Àmì ẹ̀rẹ́ níṣẹ́ ìjàgbọ́ ọ̀dọ̀wọ́ àfi. Ìdáhùn ìdókà ìdókà àgbò. Bẹ́ẹ̀sáhùn bẹ́ẹ̀sá àgbòyè mọ̀tà ń bí àbí. Ẹ̀rà. Dókà rẹ̀ fíṣà rẹ̀ fọwọ́ ẹ̀yọ̀, dókà fíṣà! Ọjọ́ yà, dókà fíṣà ṣe kò ní ọlá. Bẹ́ẹ̀ dókà fíṣà ṣe kò ní rèé, yọ ọmọ ẹ̀. Àbúrò ni wípé ń parí lọ rẹ̀ máa parí ni máa yé mi dáwò. Àlọ́wà dọ́gà, àlọ́wà dọ́gà. Tàbí jẹ́ mi lè di ní ẹ̀mà. Àlọ́wà dọ́gà gà. Àlọ́wà ọmọdé ìfẹ́. Àlọ́wà dọ́gà gà láàrin. Àlọ́wà ọmọdé ìfẹ́ dé. Dájọ́, àlọ́wà dọ́gà gà. Fẹ́sàrẹ́ máa ma bá. Dọ́gà fẹ́sàrẹ́ máa ma bá. Àlọ́wà yóò ká bí láàrin yóò ká fi sáà. Yọ́ yóò alóhun-ìyàwó-lá. Yé jí ràgá. Kúnìyà, bí mẹ́sẹ̀ gàdé lọ́wọ́dé yà dúkà wàhálù. Gàṣí báyà, ọ bí fẹ́. Yọ ni mẹ́sẹ̀ gàdé lọ́wọ́dé yà dúkà sógẹ́lù jí rẹ̀. Mímìlò yọ́gí ni àgá. Bí méṣẹ́ dàbí ìrọ̀wọ́dé yá fún àwọn àdókà bà rẹ̀, ná? Àríyá bí ṣe àtàìdé dókà. Ṣèyí lóògbò àríyá bí ṣe àtàìdé dókà. Ṣèyí lóògbò àríyá bí ṣe àtàìdé mẹ́. Àríyá gà, a máa gan ágì ní ìlú àríyá bí ṣe àtàìdé dókà lọ́dọ́rọ́. Yàmà ìjàmà lọ, ọdún ṣe ìdá. Ìrọ̀ yàmà ìjàmà ọdún ṣe ìdá lọ. Ẹlú ṣe ìdá rẹ̀ lẹ́ẹ̀lù tó rẹ̀ tàjà. Náà ni ọ̀rọ̀ fi sáǹdì rẹ̀. Dàbí ṣe àyèmọ̀ ìmọ̀ sáàmì náà nàmbà ní Yánẹ̀kú. Náà ni ọ̀rọ̀ fi sáǹdì. Náà ni ọ̀rọ̀ ni ọ̀dà ma ọgọ́. Àwọ́dé yá rí. Náà ni ọ̀rọ̀ fi sáǹdì ni ọ̀dà fi sá mami ìrọ̀lọ́. Àmàndà mami wá rẹ̀.
ပြီးတော့ညောတာမဟုတ်တော့သဘောတရားပြီးညောတာပြစ်တာမညီပါဘူးတဲ့ဒါကသူကအတုစိတ်တာနော်လူစိတ်တာလားပြီးတော့ညောတာမဟုတ်တော့သဘောတရားပြီးညောတာပြစ်တာမညီပါဘူးဒါဖြင့်ညောတာတိုင်းညောတာပြစ်တာညီကလားဒါကအဲ့လိုလာရအောင်မှာဒီလိုဒီလိုလာတဲ့အခါကျတော့ငါမီရောတာသစ္စာမီရောတာသစ္စာမဟုတ်သောသဘောတရားစီငါမီရောတော်တိမီရောတာသစ္စာမဟုတ်ဘူး၍ရတ္ထဘောမာဤမီရောတာသစ္စာမဟုတ်သောသဘောတရားစီမီရောတာမဟုတ်ပါဘူးအဲ့ဒါမှာပါလေမိရောသစ္စာမိရောသစ္စာကိုသဘေတဝါကျန်သားရအဝပြီးပေါ်ကျင်းတော့မိရောမိရောဟူသမျှရေငါမိရောသစ္စာမိရောသစ္စာမမီအဲ့ဒါအမှုစိတ်ကြဒါသစ္စာရမိုက်ကကြီးပြီးတော့နိဗ္ဗာန်ံကာလဝိမုတ်တိသာဒါအောက်ခက်ကအဲ့ဒါကတိသာစကားဒီကစကားနိဗ္ဗာန်မှာနိဗ္ဗာန်ဆိုတဲ့တရားဒီကာလဝိမုတ်တိသကာလ၃ပါးမှာလွတ်ဤနိဗ္ဗာန်ကာလ၃ပါးလွတ်ပါလေဒီကမှန်နော်ကာလ၃ပါးမလွတ်ခဲ့လို့ရှိရင်နိဗ္ဗာန်မဟုတ်ဘူးယန်းနိဗ္ဗာန်လို့မရဘူးနော်ဒါနောက်ပိုင်းလေးနေနေပြန်ဆွေးလိုက်တာဒါနောက်ပိုင်းကတော့ဒါဟောခဲ့ပြီးသားတွေပဲဟောခဲ့ပြီးသားဖြစ်ပြီးတယ်လို့ဒီနေရာမှာကျွန်တော်တို့ယောဂီတွေဟာအမှုစိတ်ကြရမယ်နေရာဖြစ်နေတယ်ဘာသာရမိဘဟာကာလသုံးပါလော့သလားမလို့ဘူးလားလော့တယ်မိဘကာလသုံးပါလော့တယ်ကြည့်ရနော်ကြည့်ပြအတိတ်ကာလလည်းလွတ်တယ်အနာဂတ်ကာလလည်းလွတ်တယ်ပြီးစုပါကာလလည်းလွတ်တယ်ဘာကလာပုံစံလို့ပြောဒီနေရာမှာအင်္ဒါအရေးကြီးတယ်ဒီသစ္စာရမိုင်းမျိုးရပစ္စာပြရတဲ့အခါမှာဒီကလာသုံးပါးကသူပါဝင်ရမပါဝင်လို့မရဘူးဒါပေမဲ့မိမမကလာကမှုကိစ္စဆိုတဲ့စကားပဲကလာတယ်ဒါဒီကလာတယ်စကားနော်ဒီတော့ကျွန်တော်တို့ခုနကဥသာဖီးလို့ရောသောမြာဥရှိန်တို့ရောကိမီတို့လှူထားတဲ့ယမိုက်ကျမ်းတွေကအဲ့ဒီတဲကနိရောဓပစ္စာရဲ့အကြောင်းတခါပြရပြန်တော့ဒီနိဗ္ဗာန်ဟာနိရောဓပစ္စာနဲ့ပတ်သက်တဲ့နိဗ္ဗာန်နိရောဓပစ္စာနဲ့ပတ်သက်တဲ့နိဗ္ဗာန်ဒီလိုဒီနိယောဓပစ္စာနဲ့ပတ်သက်တဲ့နိဗ္ဗာန်ဆိုတော့ဒါနိယောဓပြီးဘယ်ဟာနိယောဓပါလဲဘယ်ဟာပစ္စာထိုက်ပါကလေးနာနိယောဓနိယောဓမဟုတ်သောသဘောတရားစီနာနိယောဓပစ္စာနိနိယောဓပစ္စာမမီပါသလားအဲနိယောဓပစ္စာမမီပါသလားအမန္တမမီပါဒီတော့နိယောဓမဟုတ်သောသဘောတရားစီနိယောဓပစ္စာမမီပါဘူးလို့ကျွန်တော်ဆိုတယ်ဒါဘုရားဟောတာပဲဘုရားအမှုစိတ်ကြီးဟောတာတယ်ဒီပစ္စယမိုက်ဟာဟိုယမိုက်ရှင်ရကားလုံးပေါ့ဗျာယမပင်ဒီဝိပင်ဓာတုပဒပုဂ္ဂလပိနေကထာဝတ္ထုယမိုက်ပဌာဝိရမခေါ်နေကြည်အဲပစ္စယမိုက်ဟာညစွာဘုရားရေပက်မွန်တယ်ဟောတာအမှုစိတ်ကြီးဟောတာပမာဏရှင်ကဟောတယ်ကျမ်းမဟုတ်ဘူးကျမ်းအခြားသောကျမ်းတွေကမှနည်းနည်းဟိုလက်ရင်းလေးတော့ဒီကျမ်းမှမလင်းဘူးဘာဖြစ်လို့လဲပြီးတော့နော်ဒီသစ္စာကိုဟောရမယ့်နေရာဖြစ်ပြီးတဲ့အတွက်ကြောင့်သစ္စာကလည်းအမှန်အရေးကြီးတယ်သတုသစ္စာဝိဉ္စမုတ်တော့ဓမ္မနာမှာနတ်ပြီဆိုတဲ့အတိုင်း
သစ္စာ၄ပါးမှာလွတ်တဲ့တရားမရှိဘူးနော်။ဒါသစ္စာဆိုတာနှမျိုးတကပြောင်းရအောင်ဘယ်လိုပြောင်းမလဲတဲ့အဝိယာသစ္စာရေဘမတ္တသစ္စာရေဘမတ္တသစ္စာကသစ္စာ၄ပါးမှာလွတ်သောတရားမျိုးမရှိပါဘူးလို့အဲ့ဒါလို့ဆိုလိုက်တဲ့အခါကျတော့ဒီမှာကြည့်တာအဲ့ဒီစကားဟာနည်းနည်းဟိုမရှိမလို့ဖြစ်တယ်မရှိမလို့ဖြစ်တယ်ဝိညာဏသရိယာကျတော့ညောရသိတာမကောင်းတယ်ဘူးလားကောင်းတယ်လေသူကတရားကိုဝင်ကိုပူတာဒါအပြရကအနေနဲ့ဒါညောရဖြစ်နေတာညောရဖြစ်ဒီလိုလူရင်းကဘာတွေမှာအတိတေဟိတောပစ္စဒါကဘယ်ကလာတယ်မမောဟဝိနောရဏသာမဏေနံပါတ180နဲ့ဖြစ်လူရှင်တော့ကျင်ပွားလူရှင်ဒီတော့အတိတေဟိတောပစ္စလို့ပြောတဲ့ဥစ္စာကအတိတ်ကလည်းငါပါတဲ့ဒီမှာဘာလဲငါဒါတိတ်ငါ့ဣဒာမိဖလားပြင်တနာနဲ့ယခုအခါနဲ့ကြည့်နေတဲ့အကျိုးတရားကငါဘူးတော့ဟာအကျိုးတရားအဲဒီဘမောတလကကလည်းပဲတော်တော်လေးကြည့်ကြည့်ပြင်းလာဒီဘာလဲဒီဘယ်။အဲဘာမရရဲ့အကြောင်းကြီးလဲလို့ဒီသမောကပဲလာနေတယ်။နော်။ဒါကတမျိုးပွင့်ပြတယ်ဒီကကတမျိုးပွင့်ပြတယ်အလုံးမတူအစလိုက်ကြီးတဲ့ကြံများကဒါကလင်းင်းတဲ့ဟာလေးကြီးပွင့်ပြီးပြသွားကြတယ်။ဒီတော့အတိတ်ရဲ့ဟေတုပစ္စာဣဒာတိဘုရားပြေတနာဆိုတော့ဣဒာတိဘုရားပြေတနာဆိုတာဒီငါ့ကိုအဲ့ဒီငါ့ကိုအမှုရထားတဲ့ခန္ဓာငါးပါးကြီးပြောရပါမယ်။ဘုရားဆိုတာအကျိုးတရားဒီတော့အကျိုးငါ့ကိုအကျိုးခန္ဓာဘယ်လိုဆိုလိုက်ဣဒာတိဘုရားပြေစကားဣဒာတိဒီတော်ပြေစကားသူလည်းတွဲရဲ့ယခုပြစ်ဆက်ကမှာပဲတဲ့ဖေတော်ပြစ်စားအကျောင်းပြရငါ့ကိုဒါအဲ့ဒါအကျောင်းပြရငါဒါအကျောင်းခန္ဓာဒါကအကျိုးအကျိုးခန္ဓာကဝေဒနာဆုံးတယ်အကြောင်းခန္ဓာကသနာရစတယ်ဒီတော့ဝေဒနာနဲ့သနာလို့ဒီလိုဟိုအစကလေးဝေဒနာနဲ့သနာအစကလေးဖြစ်ပေါ်ဒါလည်းမမောမှာပါတယ်ဝေဒနာရစသနာရစအန္တရာဤကိုသံဒီဒီဝေဒနာတွေလည်းကောင်းသနာတွေလည်းကောင်းဒီအကြာဟာတဲ့တခုသောအစတခုသောအစဒါဝေဒနာကိုဝေဒနာလေးနဲ့နော်ဝေဒနာဖလားဝေဒနာဖလားတဏှာခေတုဒီသမောတက္ကမှာပဲဝေဒနာကဖလားဘာဖြစ်လို့ဝေဒနာကဖလားလို့လဲသူကအကျိုးခံတာလေဒါကအကျောင်းခံပြီးတော့အကျိုးခံတာနဲ့ဖြစ်နေတဲ့တရားကိုဘယ်လောက်ရှိတယ်ဆိုတာကပိုင်းခြားပြီးတော့ပြရမယ်အကျောင်းခံတာမှာရှိနေတဲ့တရားကဘယ်လောက်ရှိတယ်ဆိုတာကပိုင်းခြားပြီးတော့ပြရမယ်နော်အဲ့ဒါလို့သိလိုက်မှသာလေနိဗ္ဗာန်ကာလဝိဘုံကိစ္စနိဗ္ဗာန်နိဗ္ဗာန်သူတဲ့တရားဒီကာလဝိဘုံကိစ္စကာလသူမှမလို့ဤဘုရားလာတဲ့အတိုင်းနော်ဝိရဏသဝိရဏဒီလကောင်းသနာယသသနာဒီလကောင်း
ေသောတပုသောအန္တရာအကြသည်ဖလာဟေတုဖလာကအကျိုးဟေတုကအကြောင်းဝိညာဉ်မှန်ဖလာဟေတုအကျိုးအကျိုးနဲ့အကြောင်းသံဒီနာမသဗ္ဗိညီဒါဆက်ပြီးလိုက်တော့ဖလာဟေတုသံဒီနာမအကျိုးနဲ့အကြောင်းသဗ္ဗိညီအကျိုးနဲ့အကြောင်းသတ်တာပါလေဟောရကအကျိုးဟောရကအကြောင်းအဲ့လိုသတ်တာပါလေဒါသတ်လို့ခေါ်လိုက်တာပဲညာနဲ့ပြေးလိုက်ဟောတော့ဝေဒနာယသာဝေဒနာဒီ၎င်းသနာယသာသနာဒီ၎င်းဧကောတကုသောအန္တရာအကြသည်ဘလဟေတုသာတိနာမအကျိုးနဲ့အကြောင်းသတိမိအကျိုးနဲ့အကြောင်းသတ်တာပါပြီးတော့အကျိုးနဲ့အကြောင်းသတ်တာတော့ဒါမိဝေဒနာနဲ့တဏှာကြားကထွက်ဆိုတဲ့ကားဟာမှန်မလို့လို့နဲ့ဘယ်လိုထွက်ရမှာမှန်မလို့လို့နော်ဒီကအကျိုးဒီကအကြောင်းဒီအကြောင်းနဲ့အကျိုးကြားရတာထွက်ရမယ်လို့ပြောသလိုလိုစကားကပြည့်တယ်။ဘယ်လိုမဟုတ်ဘူး။ရှင်းရှင်းသုံးပါတော့။နော်။တဏှာကိုပိုက်ပြီးထွက်ပါ။ဒီကနေဖြတ်လိုက်။ဒီတဏှာကိုပတ်ထွက်။ဝေဒနာနဲ့တဏှာကြားကိုမဟုတ်နဲ့တော့။တဏှာကိုပတ်ထွက်ဝိရဏနဲ့တဏှာကြားကိုပုံရကြလို့ရှိတယ်။ဟိုဝိရဏနဲ့တဏှာကြားကထွက်ရမယ်လို့ဒီလိုစကားပုံရကြလို့ရှိတယ်။ဝိရဏကဟလာတဏှာကဟိတုဒါဖလားဟိတုပန္တိအကျိုးနဲ့အကြောင်းဆက်ခဲ့ဒီဘုလူပတ်ထွက်မယ်ပတ်ထွက်တဲ့အခါကျတဏှာပတ်ထွက်ရတယ်။အဲဒီတဏှာပတ်ထွက်တဲ့အခါကျတော့မှယောတ္တရေဝတဏယအာဘိသာဝိယာကနိရောဓောဟိုကျောင်းဆက်ကြမှာ။သာဂောပတိနိသေသောမုန်ဒီနာရောဟောဒီအနောဆိုင်။ဒီတော့ကိုယ်ဒီတဏှာကိုပတ်လိုက်တဲ့အခါကျတော့မှဒီကြမ်းမနော်ဒီတော့သူကအရေးကြီးဆုံးအကျိုးဝေဒနာလို့ဆိုတာကဘုရားပြင်ပြီးရှိတယ်အကျိုးကညာနာရီမှလည်းရှိတယ်ဘုရားပြင်ပြီးလည်းအကျိုးဝေဒနာရှိတယ်ညာနာရီပြင်ပြီးလည်းအကျိုးဝေဒနာရှိတယ်အဲ့ဒီဝေဒနာပတ်မယ်ပိုင်မှမှာကျန်ရှူရမရှူရမရှူရမရှူရတော့မအောင်မိုင်းရတော့မမှာဘာဖြစ်လို့လဲဆိုတော့ဒီခန္ဓာကအကျိုးခန္ဓာကအကုန်လုံးအပါကမှာမပြေရအကျောင်းခန္ဓာကအလုံးစုပါကမှာအဲ့ဒါပြေရဒီတော့ဘယ်လိုသွားမလဲကြည့်ရအောင်အဲ့လိုလားဘုရားရတဲ့ဒီဘက်တန်းကအကုန်လုံးဖိတူတယ်ဟောဒီဘက်တန်းကအကုန်လုံးဖလားဇာလို့ဖိတူဖလားဒါတော့မင်းအားလုံးဒီတိုင်းသွားမှာပဲဖိတူနဲ့ဖလားဒီနှစ်ခုပဲသွားမှာပဲဖိတူကအကြောင်းလေဒီကျေရမစင်းလေးကဒီ၅ခုစီအတိတ်အကြောင်းစီအတိတ်စီအတိတ်၅ခုစီအကြောင်းပြရပြစ္ဆုတ်ပါလေကဟောဒီသဘောတရားကြီးအဲ့ဒါအကြောင်းပြရဒီ၅ခုရဲ့ဒီ၅ခုရဲ့အဲ့ဒီအရာအကျိုးတရားဒါရှင်းလေဒီလိုပဲသွားပါမယ်ဒါကိုသူကကျင့်ရမစင်းလို့ဆိုတယ်ကျင့်ရမစင်းဒီအချင်းအမဲဆိုလိုက်တော့အစပ်ပဲနှစ်ခုပဲအစပ်သုံးခုဘယ်ကနေပိုက်ကြမလဲ
ကျားတို့တိပတ်ပြီးလို့ဆက်တော့အဇောအလီကျားတော့အနလောတော့လေးတော့ဒီထဲမှာကြည့်တာဝတ်တော့ကမဝတ်တော့ဥပါကဝတ်တော့ဒါကိုဒီပါလေးတယ်ဆိုပြီးရှုပ်နေပြီနော်ဒါတခြားကြီးတခြားကြီးပြန်ပြီးတာကိုကိုကိုပြတော့တယ်ဒီတော့ကျွန်တော်တို့အဒီတေဟိတောပစ္စာဣဒာနိဖလပိသနာဣဒာနိဟိတောပစ္စာအာယိဖလပိသနာဆိုရဲသဘောတရားမှားပေါ်တာလေအဲ့ဒါမှားမရဘူးပေါ်တာဒါပေမဲ့မှန်မရသည်ဒီအထက်ကားကဒီခြေခုကမှားမရလားဟောဒီခြေခုကမှားမရလားလေဟောဒီခြေခုကမှားမရဘူးခြေခုကမှားမရမဟုတ်ဘူးညူတရားဘောဓမယနားလည်လားနားလည်ပါဘူးဒီအောင်သေးချမှတ်တော့ဒါမူတော့ဒီမူကိုနားလည်လို့ရှိရင်တရားအလုပ်ကိုဘယ်နဲ့မှလုပ်လို့မရဘူးတရားလုပ်လို့မရဘူးဘောင်းတော့ဝေဒနာဝေဒနာချင်းတူနေတယ်အဲပညာပညာချင်းတူနေတယ်ဟောဝိညာဉ်ဝိညာဉ်ချင်းတူနေတယ်အခေါ်ပြောရတယ်တူနေတယ်မျိုးမျိုးဒီဟိုသဘောနဲ့အခုတူးနေရပြီးတော့ဒီချင်းရ20ရဲကမမရဘယ်ဟာမှကိုမသိချင်းရ20လုံးကိုကမမရမှတ်တယ်ဒါကလည်းပြင်လာမှာပြချင်းရ20လုံးမမရမှတ်တယ်ဟောဒီအတိတ်ချင်းရအဲ့ဒါမမရနော်အနာဂတ်အဖြစ်ဖြစ်မှုရအကြောင်းခံနေချင်းရ၅လူပါအဲ့ဒါမမရဒီကျိုးငါဘူးဒီကသာမန်မြန်မဟုတ်ဘူး။ဒါရင်အမိဝါမှာပဋိသန္ဓေတည်တဲ့ဥစ္စာဘယ်ဟာလဲ။ဟောဒီကျိုးရှေ့ကြတော့ဟောဒီကျိုးတခုငါဘူးတည်း။အဲ့ဒါပရိစ္ဆေသမုပ္ပါသဘော။ပရိစ္ဆေသမုပ္ပါသဘောကိုမနိုင်လို့ရှိရပြီ။ပန္နရနာတိဝတ္တံဒီတောင်းလျာကဘယ်တော့မှမလွတ်နိုင်ပါဘူးလက်တော့မလွတ်ဘူးဒါပေမဲ့ဒီလိုတရားအားထုတ်နေကြပါပြီတရားအားထုတ်နေတဲ့ဥစ္စာတွေကမှန်ပါမလားမေးစီရကြည့်တရားတော်တရားအားထုတ်တာလေပန္နရမှမသိဘူးဒါပေမဲ့ကလွတ်နေတဲ့တရားမှလည်းမသိဘူးကာလပုံပါဆိုတာလည်းဘာကောမှလည်းမသိဘူးကာလသုံးပါးမှာမသိလို့ရှိတယ်။ဟိုနိဗ္ဗာန်ကကာလဝုကိစ္စဆိုတဲ့ဗရားနဲ့ဒါအဝိရှိဖြစ်ပါ့။ပြီးတော့ပြောနော်ပြောမယ်။နတ်ညောတော်နတ်ညောတာပစ္စံဒီညောတာမဟုတ်သောသဘောတရားကြီးညောတာပစ္စံမမီဘူးလား။မမီပါဘူး။နာမည်ရတာပစ္စာမည်ရတာပစ္စာမဟုတ်သောသဘောတရားသည်နာမည်ရတိတော်တိမည်ရတာမဟုတ်ဘူး၍ဓာတ်တော်မှား၏မည်ရတာပစ္စာမဟုတ်သောသဘောတရားသည်မည်ရတာမဟုတ်ပါဘူးလို့မှတ်ပါဒါမည်ရတာပစ္စာကြတော့ဘောမည်ရတာပစ္စာမည်ရတာပစ္စာအစိတ်ကိုသဝိတဝါချမ်းသာ၏အဝတ်ပေးဖို့ကျွေးမော်မိရတာပစ္စာအစ်စ်ကိုခြံထားတယ်ကျွေးနေဟာရည်နဲ့နော်ကျွေးနေမိရတာဒီပေါ့မိရတာပစ္စာကိုလှုပ်ပြီးတော့မိရတာပစ္စာအစ်စ်ကိုခြံထားပြီးကျွေးနေမိရတာမီရတာပစ္စာမီရတာပစ္စာသိကုတဝိတဝါချန်တိုင်းအဝတိသောကျွန်းသောမီရတော်နိရောဓဟူသောမြတ်သည်ဝါချုပ်ခြင်းဟူသောမြတ်သည်နာမီရတာပစ္စာမီရတာပစ္စာမနီယတိလင်္ကိတာတွေချုပ်နေတာမီရတာပစ္စာဟုတ်တယ်။တိုင်းတိုင်းကောင်းပြီဟောရကဖလားဟောရကတီတုနော်ဖလားတီတုဖလားကအကျိုးရည်ကျူးတာအကြောင်း
Di Germano. Eri, hola.